နောက်တစ်ဆင့်ဖြစ်တဲ့ကျွန်တော်တို့ရဲ့ဒီ Swiss State ကိုဘယ်တင်ကပါသွားမှလဲဆိုတော့ကျွန်တော်တို့ဆုံးဖြတ်ကားတော့မဲ့ပွဲတွေဖြစ်လာပြီအဲ့တော့ game number 2မှာဘယ်တင်ကနိုင်ပွဲရရှိသွားမှာလဲဆက်လက်ပြီးရှိရမှာဖြစ်ပါတယ်အဲ့တော့ချောင်းတော့ကျွန်တော်ဆက်ပြီးတော့မြင်လာလို့မျိုးပေါ့နော်ထပ်မှတ်ပြီးတော့ lens lock အဲ့တော့တစ်ဖက်ကနေမှပြန်လဲပြီးတော့ pick ကင်းတော့ဒါပြန်ရသွားခဲ့ရေပေါ့နော်အဲ့တော့ assassin versus assassin ကတော့တွေ့နေကြလေးပဲပုံမှန်တိုင်းလေးပဲ Harukusa versus တစ်ဖက်ကနေပြန်ပြီးတော့ lens lock ပြန်တွေ့ထားလို့နောက်ထပ်ပြီးတော့တူးကြနေရလေးက Franco ပါဆိုတော့ Franco room ကမတွေ့ရတော်တော်လေးလေးကြာခဲ့ပြီဒီက ban face တွေရောက်နေရလဲပါပါတယ်ရင်တော့ဆိုရင်တော့အဲ့တော့ဒီကောက်ပါလေပဲထပ်ပြီးတော့6နော်ထပ်ပြီးတော့ရွေးချက်လာခဲ့တယ်အခုတော့50ပြီးလိုက်ရတယ်ဗျကျွန်တော် fast black တကယ်ကိုပဲဒီ6ကလေအရင်ကောင်းတယ်ပြောအောင်ဆိုတော့ငမောင်ရိုးကြီးစောအနေနဲ့ကသူတို့ game 1နိုင်ရရှိသွားခဲ့ပြီဖြစ်တဲ့ကြောင့်လို့တော့အားရပို့ပြီးတော့ဆရာကြီးတက်တယ်နေကြပြီပေါ့နော်ဘာလို့ဆိုတော့သူတို့ဒီပွဲတာနိုင်ရရှိခဲ့မယ်ဆိုလို့ရှိရင်တော့အဲ့လိုဒီ season 3ကိုသူတို့ကတကယ်ကိုတက်ရောက်သွားနိုင်ခဲ့မှာဖြစ်တယ်ပေါ့နော် State ကိုတော့အဲ့တော့ကြောင့်မလို့ပို့ပြီးတော့ဆရာတက်မှုတွေများနေခဲ့ဒါပေမဲ့တစ်ဖက်ကလေမြစ်တာရှိလေးများအနေနဲ့ကလောက short ပေးမှာတော့မဟုတ်ဘူးဘာလို့ဆိုတော့သူတို့ဒီလေ chance တွေရှိနေသေးတဲ့အတွက်ကြောင့်မလို့အကောင်းဆုံးပုံစံတွေတော့သူတို့ကြိုးစားအောင်ပါပဲအေးရှေ့ကနေ play ရတော့ကျွန်တော်တို့ start ရှက်တာကိုတကယ်ပြစ်ပြီးတော့စားထားတာဗျခုနပွဲတုန်းကဆိုလို့ရှိရင်လည်းပဲဒါဒီကျွန်တော် mic ကပေါ့နော်ငဖောင်ဘက်က mic က join ထွက်လာတယ်လှုပ်လို့ရဟီရိုတွေပဲဦးချင်းမိုင်တက်ပြီးကူရှင်ပြန်ပြီးထုတ်လာခဲ့တယ်အဲ့တော့ Cherokee တက်ပြီးပေးမှတော့ Warden ချင်းချင်း flicker လေးနဲ့ပြန်ပြီးတော့တွတ်သွားခဲ့ဆိုပြီးတော့ကနေ Cherokee ရတော့အကောင်းဆုံး3ယောက်ပေါင်းပြီးတော့ in ပြီးတော့ပြန်လှုပ်ထားပါသေးတယ်ရဲရောတော့ရှုံးလို့မရနေသေးဘူး early game damage တစ်ခုလည်းဖြစ်နေသေးတဲ့အတွက်ကြောင့်မလို့လုံးချင်နိုင်တော့လုံးလုံးမရသေးတဲ့တစ်ခုလေးကိုတော့ဒီပဲဒါသွေးလျှော့ပေးရမှာပြီပေါ့နော် Genius အနေနဲ့ကတော့အဲ့တော့တတရားစပြီးတော့ပေါ်လာခဲ့ပြီဆို first started battle မှာတော့အော်လာမှာတော့ကျွန်တော်ကြီးက3လောက်ထိရရှိရဲဒီမှာမှလည်း star shot တောက်လျှောက်တော့မှန်သားနေရဆိုတဲ့ချောင်းအနေနဲ့ကသူကတော်လေးတော့နေပါနေခဲ့ပါပြီအဲ့တော့ဒီဘက်မှာတော့ချောင်းတော့သွေးနေနေပြီဆိုတော့ Franco ကတော့မြင်မှာတော့ရှိBrad ချက်မပေးလဲပဲ Franco ချက်ချင်းပဲတာတယ်ကိုပြန်ရအောင်ယူပေးခဲ့တယ်တစ်ဖက်ကနေချောင်းနေနဲ့ပြန်ပြီးလိုက် run နဲ့မှပြန်တွေ့ရနေတာတစ်ခုမှ Genius ချက်ချင်းတော့ပြန်ပြီးတော့ for ထားတယ်ဆိုမှချီကနေ50ပြေးပြီးတော့ဝင်လာဖို့တွေ့ရတယ်ရိုး damage နဲ့ benches နဲ့တူဟိုမှာ innocent flying လေးပါထပ်ပြီးတော့ပေးလိုက်ရရင်လည်းပဲ Hiroki 2 man ပြန်တောင်းသွားခဲ့တယ်ဗျာ Hiroki ကတော့ပြန်ပေးလိုက်ရတယ်သူတို့ရရှိခဲ့ဆိုမှတာတယ်လေးရရှိခဲ့ဆိုမှလည်းပဲပြန်ပေးရ Hiroki ကတော့ဒါနှစ်ကောင်လောက်ထိဖြစ်သွားခဲ့တယ်ပေါ့နော်ဆိုတော့ဒီတစ်ခါမှာကြည့်မိတာကဆိုတော့ခုနကတော့ဒါဂူရှင်ဆိုလို့ရှိရင်ဒါဆရာကြီး dead ပေါ့နော်သူဆိုလို့ရှိရင်အားလုံးကင်သွားတာဒါပေမဲ့ဒီဘက်မှာသူပြန်ပြီးထွက်လာတာဂူရှင်မင်းနဲ့ပြန်ထွက်လာခဲ့တယ်အဲ့ဒါဆို Cherokee ဂျာမနောက်မှာပြန်ပြီးပေးလိုက်ရတာ Franco တကောင်နဲ့အတူမှာနောက်ကနေဂူရှင်ဒါကြီးဂျာမှာ slaughter ပြခွဲပြီးတော့ပဲနောက်တစ်ထပ်မှန်ပြီးတော့ CC ဒေါင်းသွားခဲ့ရပါပြီဂူရှင် slaughter damage လေးကြလုံးဝကွက်တိပဲပြန်ပြီးတော့အထုပ်သွင်းလုပ်သွားလေတော်တော်လေးကိုလက်ပတ်တည်တတ်တယ်လို့ပြောရမယ် Hiroki ရမှာ3-3 record ပြန်slaughter suck spike လုံးဝကွက်တိအဝင်ထွက်လေးတော်တော်လေးကိုတပ်ပါတယ်ဒီမှာလည်းဟာလာတပြည့်ပဲ crucial နဲ့ over က red ပြန်ထွက်ပြေးဖို့ကြိုးစားနေရဆိုရင်လည်းချောင်းရဲ့ the way of dragon ရှိမနေသေးတဲ့အချိန်ပိုင်းခြားလေးတစ်ခုမှာတော့ပြန်ပြီးတော့ last lot လွတ်သွားမှာလားတောက်လျှောက်ကိုပြန်လိုက်8နဲ့ဆိုရင်ရှင် double blick cloud damage ကြားတော့ဘက်ကနေပြီးတော့ bloody hand နဲ့အတူပဲချောင်းတော့ပြန်လဲသုံးသက်ခဲ့ပါသေးတယ်တောက်လျှောက်ဆိုလို့ပြန်ပြီးတော့လိုက်နေခဲ့တဲ့ battery ကြားထဲမှာ Hyuki ရအသေးပြောက်တွေဖြစ်နေတော့ပဲ 4-5 တော့ပြန်ပြီးတော့ဖြစ်လာခဲ့ပြီဆိုတော့ဒီကောက်မှာတော့ innocent flash 2နေနဲ့ကတော့ပြန်ပြီးတော့ပဲဒါချီတောင်မှုတွေကဲနေခဲ့ရတယ်တောက်လျှောက်ကိုလာရင်တော့ CC8 level 1နေကြားထဲမှာတောက်လျှောက်ကြိုက်သွားတာကြီးကတစ်ဖက်ကလုံးဝ friendly လို့ hero မျိုးကတော့မကန်နိုင်ဒီရှိမနေခဲ့ဘူးဖြစ်နေရတော့ really ဆိုးပြီအဲ့တော့ Franco သူ့မှာလည်း bloody ကတော့ရှိမနေသေးဘူးဆိုအချိန်ကာလတစ်ခုမှာ4ရောက်လောက်ကြားရဲမှာညက်သွားခဲ့တယ်ပေးရလို့နောက်ပါလိုမော်ရီကပါအစ်စ်ပါသွားတာကြီးကတော့တော့မတန်ဘူးတော့ဒါဂူရှင်တော်လေးကိုကောင်းတယ်လို့ပြောရမယ်ဗျာတိကလုံးဝ amazing ဒါသူ့အနေနဲ့ Franco အကောင်းဆုံး Hiroki ရအောင်သူ့အနေနဲ့ဒါ blink နဲ့ဆွဲတာနောက်တစ် blink တစ်ချက်မှာထပ်ပြီးတော့ဒီဟိုဘလိုင်းကိုထပ်ပြီးကြီးလိုက်တာဗာရီယောကထပ်ပြီးယူလိုက်နိုင်ရတော်တော်လေးကိုကောင်းနေအဲ့တော့အရှိမတော့ flicker ပြန်ပြီးတော့ခုံထားတဲ့ချောင်း the way of dragon ဖြတ်တယ် 3v1 situation တစ်ခုမှာအောင်လမ်းမှာလည်းပဲ innocent flying ဘာမှလုံးလို့မရ lane shake ကနဲ့ 3v1 ကိုလက်ပူကောင်းကောင်းထိန်းထားဖို့စူးစမ်းနေမယ်လည်းပဲထစ်တော့မလွယ်ခဲ့ဘူးဗျာဘောလမ်းမှာတော့ပြန်ပြီးရလို့အောင်လမ်းမှာလည်းပေးဆက်ထားမှုတွေတော့ရှိနေခဲ့လို့မျိုးပဲ second target ပြန်ပြီးတော့ပေါ်ပေါက်လာခဲ့ပြီဆိုတော့ဒီတစ်ခါ second target ကိုတော့တစ်ဖက်ကနေမှာငဖောင်ယူ e-sport တရားရှိမှုတော့များနေကြတော့အောက်မှာသွားပြီးရတော့အဲ့တော့အဲ့ CIA တက်ကခုနကလည်းအားလုံးနဲ့ကြမ်းပြီးသွားပြီခုဒီကောင်ကဂူရှင်နဲ့တောက်လျှောက်တော့ live ဝင်နောက်သားရဆိုမဲ့Michigan ကလာတခုပါတော့သူကလည်းပြပေးလိုက်ရတာကြီးကတော့သူ့အတွက်ဒါလုံးဝ700ဆိုတဲ့ energy ကိုပေးလိုက်ရတာတိလားအဲ့ဒါကြီးကတော့ဒီတစ်ခေါက်ပေးလိုက်ရတာအမှန်တိုင်းပြောရင်တော့အရင်ကမတန်သွားဘူးဗျအဲ့တော့ online မှာတော့ tank ပြန်ပြီးတော့ပေးတာ first star တွေမှာ innon flank on မှာပြန်ပြီးတော့ရရှိအောင်ယူထားနိုင်ခဲ့သလိုဘက်ကနေပြီး Franco ပါ the way of dragon တားတယ်ပြစ်ထည့်ခဲ့ဆိုမှတေတော့မတေခဲ့ဘူး erection မှာတက်ပြီးတော့ရိုက်ပေးတာလေချောင်းလည်းရှိရတယ်ကောင်းကောင်းရတူးပြီးရွေးတစ်ခုပါ average 1 damage ပြတ်သွားတယ်ဗျတောက်လျှောက်ဆိုလို့ damage တွေပေးတာခဲ့နောက်မှာတော့ထွက်လာတဲ့ enemy damage တစ်ခုကတော်တော်လေးကိုကျန်းသွားခဲ့တယ်အဲ့တော့တစ်ခါ damage ကိုပြတ်သွားခဲ့ဆို Franco အော်လမ်းမှာရှိနေခဲ့တဲ့ Novaria ကိုစစားဖို့တော့စောင့်နေခဲ့တယ်ဟိုဘက်မှာ
နောက်ကနေဟာရပူစာချိန်နေခဲ့တဲ့ချိန်နေကပါသွားဖို့တော့တကယ်ကိုများသွားခဲ့ပြီရတော့ကွာတာပြန်လည်းပြီးတော့ပေးလိုက်ရပါပြီ damage တီနော်လုံးဝ Hayabusa ဂူရှင်လောက်ကွက်တည်းတကယ်တော်တော်လေးကိုလှပသေးတတ်နေဗျဒီကတော့ကျွန်တော်ဒီပွဲမှာလုံးဝတကယ်ဂူရှင်ကိုတော့အခုချိန်မှာမဖြစ်မနေချီကျူးအောင်ပါပဲဒါပေမဲ့ early game mid game time တစ်ခုမှာဂူရှင်ကအလုပ်တွေအများကြီးလုပ်လို့ရရဆိုပေမဲ့ late game time တစ်ခုရောက်ရင် Novaria ရဲ့နောက်ကပြတဲ့ star shot တဲ့ damage တွေဂူရှင်ပြန်စစ်တဲ့ air core တွေပို့ပြီးတော့အလုပ်ဖြစ်လာမှာလားအဲ့တော့ဘက်ကနေ Fredrin သူရဲ့တော်တော်လေးကိုနဲနေခဲ့တဲ့တစ်ခုမှာ Every Squad ကလည်းရိုက်လို့မရသေးဘူးဆိုတော့ပြန်ပြီးတော့ပဲ fall back ပြန်လုံနေခဲ့နေပဲကျွံသွားခဲ့တဲ့ဒီဘက်က Hayabusa အနေနဲ့ကတော့ပြန်ပြီးတော့ဖိဆက်လိုက်ရပြီဆိုပေမဲ့အေးအိုင်ယိုဟူ ကွက်တီအဲ့ပါဟူဆိုတာဘာလဲဆိုရယ်ကွက်မျိုးတွေတော့ပြစ်သွားခဲ့ပေါ့နော်လုံးဝဟူကွက်တီတော့တကျသွားခဲ့တယ်သူကတော့တော်တော်လေးတော့နဲနေကြတဲ့ကလည်းခုမှတစ်ခါတည်းပဲပေးလိုက်ရလို့အောက်လမ်းမှာတောက်လျှောက်ကြီးမှောက်နေကြလို့ပေါ်လမ်းမှာလည်းနှစ်ယောက်သုံးယောက်လောက်ကတောက်လျှောက်ဝိုင်းဖိနေရတယ်လေးယောက်ပြလပူနောက်ကလည်းလေးချိန်က Brave Fighter စင်ပြီးတော့ရိုက်ထားတဲ့ damage ဒီအောက်မှာ6လုံးဝတော့ကြနေတယ်ပြန်ပြစ်နေခဲ့တဲ့ Beatrick ရဲ့ပြစ်ချက်တွေအောက်မှာတော့ CCMU ပြန်ပြီးတော့ပြီးလိုက်တယ်ဒီမှာလိမ့်နေသူတို့ roll တွေတော့ချင်းပြီးဆော့သွားတယ်ခုန50ဆိုလို့ရှိရင်လေတို့ပြန်လပူကန်သွားတာကန်သွားဟုတ်တယ်အဲ့တော့ဒီအေးကောင်းလိုက်တဲ့ dash ဆွဲသွားတော်တော်လေးတော့တည်သက်တယ် Lancelot ကဲဟိုပဲရုပ်ကပြန်ပြီးပြတ်တက်ထားသေးတယ်ဗျာဒါတော်လေးတော့တပ်ပတ်တည်သက်နေတဲ့တစ်ခုမှထပ်ပြီးတော့တွေ့လာခဲ့ရတယ်ခုနပွဲရဆိုရင်သူနေလင်းဒါရုပ်ကအများကြီးမပြနိုင်ဘူးဒီပွဲ Lancelot နဲ့ထပ်ပြောရတော့ရမှာလေဂျန်ကဲမှာ Lancelot ကလေတော်လေးလုတ်ကွက်ထွက်နေရလို့ပြောရမယ်ဗျာဟုတ်တယ်သူတောက်လျှောက်လို့ dash တွေ3 round တွေ execution တွေထုံးလို့ရတာမျိုးလေးတွေကတကယ်ထုံးတဲ့သူတွေလက်ထဲမှာအသုံးဝင်ရရုပ်ကောင်တော့ဖြစ်ခဲ့တယ်တော့ fly တမ်းပြီးပြတ်သွားပြီဆိုတော့နောက်ပိုင်းတက်တယ်လာကြီးဖို့ဆိုတော့ရိုင်းတော့မလွယ်ဘူးအလုံးစုတော့ဖြစ်နေခဲ့တေးကြနေပြီအဲ့တော့ဒါတရားတော့ပြန်လဲပြီးတော့ဘက်ကိုပဲတက်တက်ရှင်လေးများပြီးတော့ပေးထားလိုက်ရပါပြီအေး friend ကိုကွက်တီဟူးတွေကြားထဲမှာခံလို့မရပဲဖြစ်နေခဲ့တဲ့ချောင်းပြန်ဖို့ဖို့ချိန်ကရောက်လာ Patrick ရဲ့ Boris damage တွေကြားထဲမှာတော့ပြန်ပြီးတော့ down သွားခဲ့ရရင်လည်းပဲနောက်မှာဆရာကြီး Jet အနေနဲ့ကနည်းနည်းလေးတော့လှုပ်ရှားဖို့တော့ကြိုးစားနေသည့်တိုင်အောင်လို့တော့နောက်ကနေ Hayabusa easy လေးပဲပြန်ပြီးတော့ Frank ကိုရရှိသွားခဲ့ပါတယ် Hayabusa ရဲ့လုံးဝ quick share တွေဟာဖတ်အဘကဂူရှင်ရဲ့လုံးဝ slaughter တွေရလည်းပဲ plug ဆိုပြီးတော့သိရမလားအရန်ကိုဒီဘက်မှာ assassin တကောင်ရဲ့ low ကွက်ကတော့အရန်လာတယ်ဒါပေမဲ့တစ်ဖက်က Lancelot ရဲ့ deck square တာလေးရတော်တော်လေးကိုတေးကြနေရဗျလုံးဝဒီတစ်ခေါက်မှာထပ်ပြီးတော့ slaughter ပြီးတိုင်းဒါပေမဲ့လုံးဝဒီမှာအေးအဘဘသူအိုးPetrify လုံးဝပဲကွက်တိစစ်သွားပြီတကယ်လို့အဲ့ဒီမှာ Lancelot Exclusion ဆိုရင်လည်း Exclusion ပြန်ပေးရမှာဗျာဟုတ်တယ်နှစ်တီးတော့တော်တော်လေးတော့ကောင်းနေပေါ့နော်ဆက်စစ်ပိုင်းမှာတကယ်ကောင်းတာပါအဲ့တော့ Pushin ဒီဘက်မှာသူ့ရဲ့ low ကွက်တွေအများကြီးကိုထွက်ပြနေခဲ့တယ်ဟိုနောက်မှာ With the Dragon ပြန်ပြီးတော့ Camera ခဲ့တဲ့50နောက်မှာတက်ပြီးတော့ပါလာခဲ့တဲ့ CCMU နဲ့အတူမှာတော့ Chon သူကတော့အရင်ကပြတ်တော့မှာလားတောက်ချောတော့ပြေးနေပါသေးတယ်သွေးနည်းလေးနဲ့ကိုစီးမှာတက်ပြီးတော့ online ကလို့ Star Shot တာတက်ချောင်းလာပြီပဲနောက်ဆုံးမှာမရတော့ပါဘူး3 4လောက်ထိလိုက်ပိတ်နေတဲ့ဂျန်စီကြားထဲမှာတော့သူကတော့ပြန်ပြေးလိုက်ရပါပြီကျွန်တော်တို့ဒါဒီချိန်မှာပေါ့နော်ဒါနည်းလေး Matrix Big Fast Star ရဲ့ကိုတော့စတင်ပြီးတော့ယူဆောင်သွားခဲ့ပြီဘာကြီးများထပ်ပြီးတော့လုံးပါလဲလေကင်းရောက်တော့မြို့ရှင်လေးများဘက်ကပြန်ကြည့်မှဆိုတော့သူတို့ကလေဒီ maximum မပါတဲ့ပုံစံမျိုးပဲထုတ်လာခဲ့တယ်တစ်ဖက်မှာကျတော့ Matrix တော့ပါလာတယ်ဗျအဲ့တော့ဒီလေကင်းမှာပေါ့နော် Assassin Early Game မှာ2កောင်ထိန်းထားတယ်လေကင်းမှာ maximum ပြန်ပြီးတော့ထုတ်ထားခဲ့တဲ့ငါဖောင်ယူဘက်ကလည်းသူတို့ရဲ့ drug ကလည်းမစိုးလောက်အဲ့တော့ 2C ဆိုတဲ့ reset တစ်ခုသွားမှလား1-1နဲ့ပဲပြန်ပြီးတော့ပုံပေါ်သွားမှလား Big Fast Star ကိုတစ်ခါလေးယူပြီးတော့ကျူးစားတယ်ဆိုတော့ရတော့ရခဲ့ဆိုပေမဲ့ကြံနေခဲ့တဲ့ဘက်မှာ City ပြန်ပြီးတော့ trade လိုက်ရဆိုနောက်ထပ် Franco ပါထချသွားတယ်ဗျအဲ့တော့ air bomb လေးပါတက်ပြီးတော့ Way of Dragon လေးနဲ့လက်ပါလေးပြတ်တင်တာအိုးမှာဆရာကြီးတက်နေနေ ready make ဆိုတဲ့နေတာတစ်ခုမှရှိနေသေးရဆိုပေမဲ့ Star Shatter နဲ့ Vision Land အစ်ကလေးမှာတော့ဆရာကြီးတက်ပြန်ပေါ်ထားခဲ့ဆိုရင် Inno the Fly ကျန်ချသွားတယ်အော် cut 40အဲ့မှာ Slaughter Flat Spike လို့ချက်ရှိနေခဲ့ 2v1 situation တစ်ခုမှာတစ်ခေါက်မှာတော့ Lancelot အနိုင်ပိုင်းသွားခဲ့ပြီဗျာလုံးဝပဲပြန်လဲပြီးတော့ပေးဆက်လိုက်ရနေတာတစ်ခုမှာတော့အဓိကဆရာကြီးတက်အနေနဲ့ကသူလုံးဝဒီ Novaria ကိုသူခေါ်ခြင်းနေရဒါပေမဲ့ Novaria သူရှိရဖြတ်သွားရင်ပဲသူအဲ့ဒါခြုံထဲမှာစိတ်ရှည်လက်ရှိတက်ဆောက်နေတည်ရပေါ့နော်ကွက်တီခြုံစစ်တဲ့ချိန်နဲ့ကွက်တီကျသွားနေရတခုမှာတော့သူလည်းပေါ်ပေါက်သွားခဲ့တယ်ဒါပေမဲ့ Hero K ရောက်လို့သူတို့ပြန်နိုင်ခဲ့ဆိုမှလည်းပဲပြန်တော့ပြီးလိုက်ရပါသေးတယ်နော်လက်ရှိမှာတော့ Fast Lord စပြီးတော့ပေါ်လာပြီအဲ့တော့ Vision တွေကတော့တောက်လျှောက်ဆို Novaria အနေနဲ့စစ်ပေးထားခဲ့ရင်လည်းပဲ Franco ရဲ့ဟူလေးတွေကလည်းဟိုခြုံလေးဆွဲဒီခြုံလေးဆွဲနေတော့တောက်လျှောက်တော့ခြုံနေတော့ light တော့စစ်နေရခြုံကဒီတစ်ခေါက် map ကြမှာကျွန်တော်များနေရပါတော့ချုပ်တူတဲ့ map တွေရောဖြစ်နေရတော့ဒီပွဲကတော့ကျွန်တော်တို့တကယ်ကိုပဲနော်နည်းနည်းလေးတော့အရေးကြီးရဲ့ရှင်တွေပါတယ်ဥပုတော့ကလည်းပို့ပြီးတော့အဆင်ပြေအောင်လို့ဖြစ်ရအောင်အဲ့တော့ဒီခေါက်မှာ friend โอ้ damn blade ရဲ့ river fighter တခါရဲ့ damn ကိုကြိုးစားနေမချောင်းလုံးဝတော့မသိသေးဘူးဗျာသူရဲ့နောက်ဆုံးချိန်ဒီကွန်စီလေး OV ရအောင်ပြန်ထွက်သွားသေးတယ်နောက်ကနေဗမာနီပိုင်းမှာတက်ပြီးပေးထားသေးဆိုတော့ friend ကိုပြန်ချသွားတယ်ဗျာအဲ့တော့ချောင်းတရားမဲ့နေရာမှာချောင်းမသွင်းမဲ့ friend ကိုပြန်ပေးလိုက်အရန်တော့မတန်ခဲ့ဘူးအဲ့တော့ in view ပါတက်ပြီးတော့ပဲ shadow gate ထပ်ပိုက်ကိုကြိုးစားနေတဲ့ genie yes ဒီတစ်ခါတော့ပြန် for အောင်လမ်းမှာလည်း15ကတောက်ရှော့ lane နဲ့ push ကိုတော့ပြန်ပြီးတော့ယူထားပါသေးတယ်
ဆိုရဲကိုချက်လွတ်တိုင်းတော့ star shot တက်ပန်ပြီးလုံးဝမတည်သေးဘူးအဲ့ဒီချောင်းတော့ပြက်ပြီးတော့ပဲဒါပြေးပြီးဝင်လာဆရာကြီး jacket damage တွေအောက်မှာ Novaria တကောင်တောင်းသွားခဲ့ပြီနော်မနှစ်ယောက်တော့ချန်နေသေးတယ်အဲ့တော့ဒီဘက်မှာလည်း low gain တွေကလာတစ်ခုပါဒီ low လည်းလာပြီးတော့ကြီးကြီးနေတဲ့အချိန်တိုင်းလာရှိနေခဲ့ပြီဆိုမှလည်းမရတော့ပါဘူးတော့မ CC ပြန်ရောက်လာခဲ့တဲ့ကာလာတစ်ခုကအနေငယ်တော့နှောင့်နှေးနေခဲ့ပြီဆို Innocent Flyer တော့သူအတော်လေးကိုနဲနေခဲ့ဖြစ်တဲ့နောက်မှာတော့တောက်ရှောက်ဆိုလို့50သူကပြတ်ထွက်ဖို့တော့လွယ်တယ်ပေါ့နော် plane တွေရောနောက်တစ်ပြီးရိုးလေးလှည့်နေသွေးတက်မှရှိနေတယ်ဆိုပေမဲ့နောက်ကနေပြီးရ trade damage တွေဟာရပူသားရဲ့ကိုရှယ်ရိုးကြီးကြားထဲမှာပြတ်ပါသွားခဲ့နောက်မှာဒီလို supply လုံးဝတော့ပြတ်မနေသေးဘူးနောက်ဆုံးမှာတော့ပြတ်ပေးရ bloody head တွေရောနောက်ချက်ထပ်ပေးရခဲ့ Franco နဲ့အတူမှာတယောက်တည်းပဲကြံနေခဲ့တဲ့ 3v1 situation တစ်ခုမှာ Franco အကြိုက်လို့ရက်တီနိုင်ဖို့တော့မလွယ်ဘူးဆိုတော့တော်တော်လေးတော့ကြက်ကြနေပါသေးတယ်အေးဒါပေမဲ့လည်းပဲချောင်းနေတော့ပြန်ပြီးတော့ trade ပေးလိုက်ရတယ် Lancelot double K ဂူရှင်နဲ့အတူပဲနောက်ထပ်ထပ်ပြီးတော့ Fred Rio ပါကောင်းကောင်းမအဆုံးသက်ထားနိုင်ခဲ့ပြီဒီနှစ်တင်းရဲ့လက်ရည်အရန်ရုံမကွာဘူးတကယ်ကိုပဲဟိုလုံးဝမြတ်တရင်ဆိုင်နေပေါ့နော်အဲ့တော့ law တွေဘာတွေထပ်ပြီးတော့တက်လာခဲ့ပြီဆိုတော့ဒါပေမဲ့ first slot ဖြစ်တော့တဲ့ပွဲကို 10 and တော့ကောထစ်တော့မတွေ့သေးဘူးကြာခုနကပြောလို့ပေါ့နော်တစ်သေးလုံးရဲ့လက်ရည်တကယ်တော်တော်လေးကိုတော့ကောင်းတယ်ဆိုတော့အဲ့တို့ကြောင့်မလို့ ready to ammo ကလည်းတော့မဖြစ်နိုင်သေးဘူးလို့ထင်တယ်ဆိုတော့တစ်ဖက်ပါဆိုလို့ရှိရင်လည်းဒါအရေးကြီးလောက်ပြနေခဲ့တယ်ဆိုတော့ဒါတစ်ဖက်ကနေမှဆရာကြီးတက်ရှိနေတယ်လို့ဒီဘက်မှာလည်းပဲတောက်လျှောက်ဆိုလို့ဒါ CC in ရဲ့ initiate နောက်ထပ်ဒါ15ရဲ့သွားပြရိုး blitz နဲ့ရလေးလေကျန်နေသေးလို့ Franco ဟိုဒီအများကြီးရှိရတယ် defend လို့ရနေသေးတော့ကြောင့် first shot defense ကြီးကတော့ဒါလွယ်လေးတကူပဲဒါ easy တော့ပြီးသွားခဲ့ပြီ second tower နောက်ရဖို့တော့မလွယ်ဆို last အောက်မှာလိုက်နေခဲ့တယ်ဟာဘူးဆိုသူတော့နေသွားခဲ့ပါတော့ပြန်ရောက်လာခဲ့ပြီဆိုဆရာကြီး dead နဲ့အတူမှာနောက်မှတက်ပါလာခဲ့ချောက်ကိုစီးမှာတက်ပြီး over တော့မှတီးရဆို dead 5နဲ့အတူပဲတဲပြီးတော့အဲ့သွားခဲ့လို့အပေါ်ကမှာတော့ base ပြန်ပေးလိုက်ရပါတယ်လုံးဝပဲဂူရှင်ရဲ့ slot တွင်းထုတ်တယ်တကယ်ကိုတည်တက်လုံးနေဗျာဒီလားတော့ Lancelot ရတယ်တစ်ဖက်မှာတကယ်ကိုဒီ3 row dash တွေကိုကောင်းကောင်းပုံနဲ့အေးပြန်လေပြီးတော့အဆုံးသတ်ဖို့ကြိုးစားခဲ့ဆိုရင်မလဲပဲအောက်မှာပြပြီး3 man stand လာတဲ့ချောင်းတဝေးရောက် dragon ဒါပေမဲ့ Frank ကိုဖြစ်နေတဲ့နောက်မှာတော့ဘယ်သူမှဝင်မလုပ်ရဲဘူးဗျာအရင်လည်းလုံးလို့တော့မရဘူးဒါပေမဲ့ပေးလိုက်တဲ့ dream master တော်တော်လေးကိုစရယ်ပေါ့နော်ပြန်ပြီးတော့ Frank ကိုတောက်ကြောက်လို့ပြပစ်တာခဲ့စားချက်တာလွဲနေဒီဟိုတော့တက်ပြီးတော့ပဲစောင်းတာတက်ပြီးလာပါလားစောင်းတိုင်းနေတယ်ပဲတော့မှချောင်းသွေးတော့နေနေခဲ့ပြီးဆိုတော့နောက်မှာတောက်ရှောက် CC EMC ကထွက်လာ damage ကိုကဲနေပြီပဲအဲ့ချောင်းကနောက်ဆုံးမှာတော့ play ကလိမ့်ရှိတ်ကအဆုံးတော့တက်ပေးခဲ့လိုက်ပါပြီဒီခေါက်မှာတော့ချောင်းပြန်ပြီးတော့ပေးတယ်ချောင်းနေတဲ့အလိုမျိုးတော့တောက်ရှောက်ကြီးမနေတယ်မှာတော်တော်လေးလုံပေးနေတယ် leg shake rag slap နဲ့တူဒီခေါက်ဆရာကြီး deck နဲငယ်လွဲချုံရှိခဲ့တဲ့နောက်မှာတော့တန်းပြီးတော့ပဲသုံးသက်ခံခဲ့ရတယ်2 man တောင်းနေခဲ့နေတာတခုမှာတော့လောဘောဘူးတော့ကလည်းစက္ကန့်40ကျော်လောက်လိုနေတယ်နောက်တစ်ကြံနေသေးရဲ့ Fred Rio ပါ50တက်ပြီးတော့အဆုံးသတ်ဖို့ကြိုးစားနေတယ် Abrasa 1 နဲ့2 CC ဝက်ပြန်လဲအဆုံးသတ်ပေးခဲ့တယ်ဗျာဘူဇာနောက်သွားပြီးတော့ဒါတွေးလိုက်ရပြီဆိုတော့ Novaria တက်ပြတော့ဟိုတော့မရှိနေခဲ့လုံးဝမတည်သေးဘူးဆိုတော့ Innocent Fly နောက်တော့ Hyugi တကောင်မှာထိရသွားခဲ့လဘဒီကတော့ big damage နဲ့ကတော့ပါသွားခဲ့ရေပေါ့နော် Frank ကိုနေငယ်တော့လွဲသွားခဲ့ပြီး Flicker ကတက်ပြီးတော့ဘေးနောက်မှာစောင့်နေခဲ့တဲ့ Lancelot ရှိနေတဲ့ကာလာတစ်ခုမှာတော့လုံးဝမတည်သေးဘူးဆိုတော့ Beatrice ရှေ့မှာလည်းဒါတောက်လျှောက်တော့ဒီက team mate ကိုတော့အကောင်းဆုံးတော့ save လို့တော့ရလိုက်ခဲ့ပြီပေါ့နော်ဆိုတော့ Hyugi နှစ်ကောင်တီးကိုကျန်နေပါသေးတယ် Hyugi ရမှာဆို2030 10ကောင်လောက်ပြီးတော့ကွာနေကြနောက်ဝက်ကကတော့လောက 1.5k လောက်ပဲကွာတာတော်လေးဒါမကွာဘူးလို့ပြောလို့ရတဲ့ပမာဏကို 1.5 ဆိုတာတော့နောက်တော့တော်တော်လေးနှစ်သင်းလုံးနေနဲ့အဲ့လိုမျိုးမျှရလို့ပြောရမယ်ဗျာဒီလားတော်တော်လေးလဲနှစ်သင်းလုံးရဲ့ဒီ fight တွေအရန်ကိုတာတယ် slot တစ်ချက်ပဲအဲမျိုးပေးလိုက်တယ်ကူရှင်အေးကောင်းလိုက်တယ် Lancelot ဒီတစ်ခေါက်မှာတော့ချက်ပြီးတော့ပဲကူရှင်တို့ပြန်လဲအဆုံးသတ်ပေးနိုင်ခဲ့ပြီအခုနောက်ကနေ aggression ပြန်တော့ကြိုးစားမချဘူးကျောင်းတဝေးတော့အောက်မှာပဲတမန်ချရှုံးသွားခဲ့ရင်းနဲ့ပဲနောက်ထပ် second low over Hamburgini ရဲ့စက်မှတ်ပိုင်ဆိုင်ခဲ့ပြီးတော့ပဲသူတို့ရဲ့ပွဲအဆုံးသတ်ဖြစ်သွားမှာလားဒါမှမဟုတ်လို့ရှိရင်အကောင်းဆုံးပြန်ပြီးတော့ defend ထားနိုင်ဦးမှာလားဆိုတော့ကျွန်တော်ဆက်ပြီးစောင့်ကြည့်ရပါဦးမယ်။အခုဒါကျွန်တော် question ကိုင်းပါပိုင်းတယ်လေးလွဲချော်သွားခဲ့ဆိုရင်တော့မလို့ Novaria သူတို့ရတော့မရလိုက်တော့မချောင်းထပ်လိုက်ပြီးတော့ကြိုးစားနေခဲ့ဟိုတော့မ Innocent Play ဘာမှတော့မရှိတော့တဲ့သွေးတွေကိုပြန်ပြေးနေခဲ့နေပဲ CC နောက်ချက်လိုက်ပြီးတော့ကြိုးစားနေပဲ Basic Play ကပါတက်ကုန်ပြီးတော့ပြစ်နေခဲ့နေပဲလုံးဝပြပေးလိုက်ရတာ15တော့ဖြစ်သွားခဲ့ပါပြီဆိုတော့အော်လည်းမှာ6အောင်လည်းတောက်လျှောက်ကို3အောင်လောက်ကိုဖတ်ထိန်ပေးရတာကြီးတော်တော်လေးကိုကောင်းနေပါတယ်ဟုတ်တယ်လေကင်းရောက်လိုက်ဆိုတော့ B trick ကလည်းလုံးဝပေါ့သူရဲ့ damage တွေအရန်ကိုများနေခဲ့ပြီနော် Mexican damage တွေဖြစ်တဲ့ damage ကကောင်းတန်ကိုမခံစားနိုင်တော့ဘူးဗျာသိရမလား body match တွေပါဆိုစစ်တဝက်လောက်ကိုင်းမှာဖုံ3ချက်လောက်မှန်လိုက်ရင်တော့အဲ့မှန်လိုက်တဲ့လူကတော့မလွယ်ဘူးဗျအခုချိန်မှာ Lancelot တို့ဘာလို့ဆိုရင်ခုန2ချက်3ချက်လောက်ကိုပြတ်ပါတော့တော့မသိပြီးတော့ပြစ်ကတော့နေတာတစ်ခုဆိုတော့ဒီသိလားသိပြီးတော့ပြစ်မခံနိုင်တော့နေတာတစ်ခုဆိုကဲလောကတော့ online တက်လာဒီတော့ねပွဲကိုတန်းပြီးတော့အဆုံးသတ်နိုင်ပါဒါမှမဟုတ်လို့ရှိရင်လည်းပြတ်တက်ရှစ်လေးများနောက်ထပ် best 3 series အပြည့်သွားအောင်မယ်သူ defend ထားနိုင်အောင်လားဆက်ပြီးတော့ကြည့်ရပါဦးမယ်နည်းနည်းလေးတော့ NA တော့များတယ်ဗောနော် second loss ဆိုရင်လည်းချုပ်ထဲမှာပြေးပြီးတော့ဝင်လာတယ် Franco ဟူတော့လွဲသွားခဲ့ပြီဒီခါလေးပဲ flick ကတက်ပေးလိုက်ရပြီဆို Franco အဓိကအရင်ကလုံးလို့မရအောင်ဆိုတော့ကောင်းကောင်းရွတ်တည်ရင်နောက်မှ CC တောက်ချော်ရိုး flip တွေရောပေးလိုက်ပြီ online ကတော့တော့စပြီးတော့ပြေးလာခဲ့ပါပြီ
အဲ့တော့နောက်ကနေပြီးတော့ကတော့ပြီးပြီးတော့ဝင်ဘုံကန် damage အပေါ်ပါရီမန်တမ်းပြီးတော့ပြတ်ဖို့တော့များတယ်ဆိုတော့နောက်ကနေပြီးတော့ lane check rate set နဲ့ပြန်ပြီးတော့ခုန်ထွက်သွားနိုင်ခဲ့တဲ့ဆိုရင်လည်းအလဲမှာ Innocent Fly အကိုက်ခံထားတဲ့နောက်မှာတော့တမ်းပြီးတော့ပြန်ထွက်သွားနိုင်ပဲလောကတော့ဒီနေရာလေးမှာပြီးဆုံးသေးပဲကျန်နေတဲ့ share K damage ကြားမှာဟိုမှာ immune သူကတော်တော်လေးကိုနားနေခဲ့ချောင်းတော်ဝေးတော့ damage ကြားထဲမှာလည်းပဲအကောင်းဆုံးတော့ပြန်ပြီးတော့ immune လုံးပြနေခဲ့တဲ့ချောင်းတော့ပြန် trade လိုက်ရရင်လည်းပဲကျန်နေသေးတဲ့ throw ကိုတော့တောက်လျှောက်ကိုရိုက်ချိုးဖို့ကြိုးစားသူကတော့လောက်တော့ကျန်နေသေးရဲ့ဗျာ Wait လုံးဝ throw only ကိုတိုင်းတော့ဖြစ်နေခဲ့တာဘာလို့မသွေးမရှိတော့ဘူးဆိုတော့တောက်လျှောက်ကိုပြေးဖို့တော့လုံးနေခဲ့ပြီမလဲ CC immune လုံးဝမပြေးနိုင်တော့သူပြန်ပေးလိုက်ရော Betray တေးကိုပြစ်နေခဲ့ damage ဒီမှာ coverage damage ချက်ပြီးတော့ပေးခဲ့မယ်နောက်ဆုံး massive တစ်ချက်နဲ့အတူပဲလုံးဝတစ်ဖက်ကနေမှနော်ငဖောင်ယူ e-sport အနေနဲ့ကတော့တကယ်ကိုနိုင်ဝဲစပြီးတော့နိုင်ရရှိသွားခဲ့ပြီဖြစ်ပါတယ် လုံးဝငဖောင်ယူတကယ်ပဲပေါ့နော်ဒါသူတို့ရဲ့ဒါငဖောင်ယူဆိုတဲ့တင်းနာမည်တွေကတော့အပီတော့ကြိတ်သွားခဲ့ပြီဗျာလုံးဝမထင်ထားခဲ့ဘူးပေါ့နော်ဒီတစ်ခေါက်လုံးပါလေသူတို့အဲ့လောက်ကြီးဒါပေမဲ့ဂူရှင်ထုတ်သွားတာတော်တော်လေးကောင်းတယ်ဒီသူတို့ game 1မှာတော့ငါဆိုလို့ရှိရင်လည်း join ဆိုတော့လေကလည်း join ဆိုသွားဟုတ်တယ်နော်အဲ့တော့ကျွန်တော်ရဲ့ best of 3 series ပထမဆုံးသောဒီ qualifier ရဲ့ match 1ပွဲစဉ်လေးကတော့ပြီးဆုံးသွားတဲ့အချိန်မှာနောက်တစ်ဆင့်တက်သွားခဲ့တာတော့ငဖောင်ယူသိမဲ့ဖြစ်ပါတယ်အဲ့တော့မြေတာရှင်လေးများအနေနဲ့ကတော့ကောင်းတော့ကောင်းတယ်ဒါပေမဲ့နောက်တစ်ဆင့်မှာနောက်တစ်ထပ်ပြီးတော့ software ရှိအောင်လားဆိုတာဆက်လက်စောင့်ကြည့်အောင်ဖြစ်တော့တဲ့ကြောင့်မို့လို့ကျွန်တော်ရဲ့ panel session လေးနဲ့အတူပဲเนาะကျွန်တော်တို့တွားပြီးတော့ကြည့်လိုက်ကြအောင်ခင်ဗျာ